ကျန်ကျန်အားလုံးမင်္ဂလာပါကျွန်တော်ဒီခုဗီဒီယိုလေးရမှာဒီ KOZ အနာတိုင်းမှရဲ့ဒီ Global Email Origin ကြောင့်လေးကိုမိတ်ဆက်ပေးပါခင်ဗျ Email ဆိုလို့ Email က Gmail နဲ့အတူတူပါပဲเนาะအတူတူပါပဲခင်ဗျရှင်းကြခင်ရောစတင်တော့မယ်เนาะလိုက်ကြည့်ပြပါဦးဆိုတော့ရှင်ဒီ KOZ အနာတိုင်းမှကနေပြီးတော့ဒီ Origin လေးကိုခေါ်ရပါเนาะဒီ KOZ အကြောင်းလေးကိုဒီ On Air Origin ပေါ့เนาะ On Air Music Origin မှာကြားပူပါလိမ့်မယ်เนาะလိုက်ကြည့်ပြပါဦးKOZ Entertainment နေပြီးတော့ Vocal, Brass, Dan, Production ဆိုပြီးတော့ဒီ၄မျိုးခေါ်ရပေါ့နော်အဲဒီ၄မျိုးတွေကမှတစ်ခုပဲ၆ခွင့်ရှိပါမယ်ခင်ဗျသူက Origin ခေါ်တဲ့ပုံတွေမှာတော့လေဓာတ်ပုံကရှိတော့မထားဘူးပေါ့နော်ဒါပေမဲ့လည်းကျွန်တော်ကဓာတ်ပုံကို recommend ပေးပါမယ်ခင်ဗျဒီအပေါ်ပိုင်းမျက်နှာအနီးကတဲ့ပုံတွေထည့်ပေးလိုက်ပေါ့နော်ရှင်ကဘယ်လိုမျိုးရှင်းအောင်မလဲဆိုတော့ရှင်ဒီ Form ဖြည့်ပြီးရှင်းအောင်မယ်ပေါ့နော်ဒါဆက်လက်ကြည့်ပြပါဦးဒီဝက်ချက်လေးကိုကျွန်တော်ကပြောပြပင်ပေါ်တော့ဒီ performance video တွေပါ vocal ပြိုင်မဲ့သူတွေအတက်ကကြိုက်တဲ့တခြင်းကိုဆိုလို့ရမယ်ဒါပေမဲ့တခြင်းကတစ်ပိုက်ဆိုတော့တခြင်းတစ်ပိုက်ကိုဆိုပေးရမယ်ပေါ့နော် one chorus ဆိုခေါ်ပါတယ်တစ်ပိုက်ဆိုပေးရမယ်အာပြီးလို့ရှိရင်အချိန်က1မိနစ်နဲ့30စက္ကန့်ရမယ်ပေါ့နော်အချိန်က1မိနစ်ခွဲရမယ်ဗီဒီယိုဖိုင်ကကိုယ့်ရဲ့မျက်နှာကိုယ့်ရဲ့အတန်လုံးဝကိုကြည့်ကြည့်နေပေးရမယ်ဒါမို့လို့ရှိရင်တော့သူကဗီဒီယိုဖိုင်ကိုပယ်ချက်မှာပါနော်ပြိုင်မယ်ဆိုလို့ရှိရင်ဒီ highlight ကိုပဲရွေးပြီးတော့ဆိုပေးဖို့ပြောချင်ပါရဲ့เนาะတစ်ခုက rap ပေါ့เนาะ rap ကလည်းကြိုက်တယ်လို့ rap ကိုယူလို့ရမယ်ဒါပေမဲ့အချိန်က1မိနစ်ဖယ်ရမယ်ပေါ့เนาะရှင်နောက်တစ်ခု dance ပေါ့เนาะ dance ကလည်းကြိုက်တယ်လို့ကောက်လို့ရပါတယ်เนาะတူတယ်အချိန်က1မိနစ်ဖယ်ရမယ်ပေါ့เนาะအကောင်ဝိုင်းရှောင်းမဲ့သူတွေကဘလို့ပြိုင်မယ်ဆိုတော့ယူတော့မထားဘူးပေါ့เนาะဒါပေမဲ့ကျွန်တော်အနေနဲ့ပြောမှဆိုဒီနောက်ကတီးလုံးလေးရတော့ဖွင့်ပြီးတော့အာကပေါ့နော်ဒါပေမဲ့ကိုယ့်ရဲ့မျက်နှာနဲ့ကိုယ့်ရဲ့အကောက်ကွက်တွေတော့မျက်နှာရောတခြားမြင်ရမှပြရမယ်เนาะမျက်နှာမြင်လို့ရှင်တို့ကမြင်ရပါဘူးပြောပြတာပါခင်ဗျာဘိုးကတော့မြန်မာနိုင်ငံအနေနဲ့ဒီ producer တွေပါရှောက်မလို့တော့မထင်ပါဘူးပေါ့နော်ဒါပေမဲ့ကျွန်တော်ပြောပြလိုက်ပါမယ်ခင်ဗျာဒီ producer အပိုင်းပေါ့နော်အဲ့ဒီအပိုင်းကိုရှောက်တဲ့သူတွေကဒီကိုရိုင်းရေးထားတဲ့တခြင်းတွေကိုရိုင်းရေးထားတဲ့တီလုံးတွေကိုရိုင်းရေးထားတဲ့ကောက်ကွက်တွေကိုသူတို့တွေကိုပေးဖို့ပေးရမှာပေါ့နော်ဒါကလည်းကိုရိုင်းရေးထားကြောင်းအာလက်မှတ်တွေပါရေးရမှာပေါ့နော်အဲ့ဒါလေးပါပါလိမ့်မယ်နော်ဘာ origin form ကိုဖြည့်ပြီးလို့ရှိရင်ဒီ gmail ကနေပြီးတော့ attach တွဲပြီးတော့ပို့ပေးပေးရမှာပေါ့နော် origin form ဖြည့်ဖို့အတွက်ကဒီ microsoft word ဆိုတဲ့ app ကြီးတစ်ခုလုံးမှာပေါ့နော်ကျွန်တော်ကဖြည့်ပြတော့ဘူးเนาะဘာလို့လဲဆိုတော့ကျွန်တော်ရဲ့ video file ကိုကြည့်ရှုထားတဲ့ဒီတိုင်းပေါ့နော်ဒီ microsoft word ကနေပြီးတော့ဖြည့်တယ်မလို့မျှော်လင့်ပါတယ်ခင်ဗျဒါဆိုလို့ရှိရင်ကျွန်တော်ဒီ microsoft word တွေပေါ့နော် software app လေးနဲ့ပြီးတော့ဒီဒါဆိုလို့ရှိရင်ဒီပြဖို့ပြရမယ့် Gmail လိပ်စာလေးနဲ့ဒီ KOZ Origin Found လေးကိုပေါ့နော်ကျွန်တော်ရဲ့ Telegram Channel လေးမှာပြဖို့ပြရမယ်ခင်ဗျ Telegram Channel လေးကိုလည်းဒီကျွန်တော်တို့ဒီ Facebook ပေါ်မှာပို့ထင်တဲ့အခါမှာတခါလေ Telegram Channel လေးကိုလည်းထည့်ပေးပါမယ်ခင်ဗျအာပြဖို့ရမယ့် Gmail လိပ်စာလေးကတော့မှာရေးပြထားပါတယ်နော်အားလေးပဲကြည့်လိုက်ပါပြီးရင်နားမလည်ရတဲ့ဆုံးတရားရှိခဲ့လို့ရှိရင်ကျွန်တော်ရဲ့ Page မှာလာပြီးတော့မေးဖို့ပြောချင်ပါတယ်ခင်ဗျအာဒါဆိုလို့ရှိရင်ကျွန်တော်တို့ channel လေးကို subscribe လုပ်ထားဆိုရှင် subscribe လုပ်ထားပြပါခင်ဗျဗီဒီယိုတစ်တန်းတစ်ရှိစေဖို့ဘေးသားလေးကခေါင်းလောင်းလေးကိုလည်းတိကျဖို့ပြောချင်ပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ကမ္ဘာစာမီတာ